အခုသင်မဲ့သင်ခန်းစာကတော့ selection 2နောက်ထပ်အုပ်စုတစ်ခုဖြစ်တဲ့ Lasso 2 အုပ်စုကိုသင်နေတာဖြစ်ပါတယ်ဒီမှာဆိုလို့ရှိရင်တော့ Lasso 2 3မျိုးရှိပါတယ် Lasso 2ရဲ့ Polygonal Lasso 2ရဲ့ Mechanic Lasso 2ရဲ့ဆိုပြီးတော့3မျိုးရှိပါတယ်ဒီထက်ကနေပြီးတော့အရင်ဦးဆုံးသင်မှာကတော့ Lasso 2ဖြစ်ပါတယ်သူ့ဘက်ကနေပြီးတော့ Lasso 2ကိုယူလိုက်ပါဒီမှာဆိုလို့ရှိရင်ကဒီပုံထဲကနေပြီးတော့ဒီပန်းမွင့်လေးကို selection လုပ်ချင်တယ်ဆိုလို့ရှိရင်တော့အရင်ဦးဆုံးဒီပန်းမွင့်ရဲ့နေရာတစ်ခုခုမှာအရင်ဦးဆုံး mouse နဲ့ဖိပြီးတော့ဆွဲရမှာဖြစ်ပါတယ်ပြီးသွားတဲ့အခါမှာတော့ပန်းမွင့်တစ်ပွင့်လုံးကိုခြုံငုံနေအောင်လို့ mouse နဲ့လိုက်ဖိပြီးတော့ selection ဆွဲရမှာဖြစ်ပါတယ်ဒီနားလေးတွေမှာအနည်းငယ်လိုနေတာလေးတွေထပ်ဖြည့်ကျင်တယ်ဆိုလို့ရှိရင်တော့8ကိုဖိပြီးတော့selection ကိုထပ်ပေါင်းပေးရမှာဖြစ်ပါတယ်ဒါအရှိမသင်ခန်းစာမှာပြပြထားပါတယ်တကယ်လို့အမတို့ယူထားတာကများသွားလို့ပြန်ပြီးတော့နှုတ်ချင်တယ်ဆိုလို့ရှိရင်တော့ order လေးနဲ့ဒီမှာလာပြီးတော့ပြန်နှုတ်လို့ရပါတယ်အခုဒီမှာ selection ကိုနေရာရွှေ့ချင်တယ်ဆိုရင်တော့ဒီ selection tool လေးနဲ့ပဲနေရာရွှေ့လို့ရပါတယ်တကယ်လို့အမတို့ကအဲ့လိုမဟုတ်ဘဲနဲ့ဒီပုံပန်းမွင့်ပုံတစ်ခုလုံးကိုနေရာရွှေ့ချင်တယ်ဆိုရင်တော့ဒီမှာရှိနေတဲ့ move tool လေးနဲ့ရွှေ့ရမှာဖြစ်ပါတယ်ဟောဒါဆိုလို့ရှိရင်တော့ selection ပေးထားရင်ပေးထားတဲ့ပုံလေးကရွှေ့သွားပြီဖြစ်ပါတယ်။ဒါကြောင့်မလို့ Lasso 2နဲ့ selection ပေးမယ်ဆိုလို့ရှိရင်မိမိပေးလို့တဲ့ပုံကို mouse နဲ့ဖိပြီးတော့ selection ဆွဲရမှာဖြစ်ပါတယ်။သူက mouse နဲ့လက်တန်းဆွဲရတာဖြစ်တဲ့အတွက်ကြောင့်မလို့ကိုဆွဲလိုက်မဲ့ area ကအရင်ကြီးမားနေမယ်ဆိုလို့ရှိရင်တော့အဆင်ပြေမှာမဟုတ်ပါဘူး။ဒီလို area သေးတဲ့ဟာမျိုးဆိုလို့ရှိရင်တော့ mouse နဲ့လက်တန်းဆွဲလို့ရပါတယ်အတိအကျလိုချင်တာမျိုးကြားလို့ရှိရင်လည်းဒီ Lasso 2ကသိပြီးတော့အဆင်ပြေမှာမဟုတ်ပါဘူးနောက်တစ်ခုကတော့ Polygonal Lasso 2သူကတော့၄တောင်းပုံစံ selection တွေတောင်းမှန်ကြတဲ့ selection တွေကိုပုံတွေကို selection ပေးခြင်းနဲ့ဆိုလို့ရှိရင်ပို့ပြီးတော့အသုံးဝင်ပါတယ်အခုဒီမှာဆိုလို့ရှိရင်မတို့ကဒီပုံလေးကို selection ပေးခြင်းနဲ့ဆိုပါတော့အခုမြင်နေရတဲ့ကောင်းကင်ကို selection ပေးခြင်းနဲ့ဆိုရင်ဒီမှာအရင်ဦးဆုံးမိမိပေးမဲ့နေရာလေးမှာကလစ်တစ်ချက်နှိပ်လိုက်ပါပြီးသွားတဲ့အခါမှာနောက်ထပ်ထောင်ကျိုးတစ်ခုဆွဲမှာဖြစ်တဲ့အတွက်ကြောင့်လို့ဒီနားလေးမှာဒီ area နားလေးမှာကလစ်တစ်ချက်နှိပ်ပါမယ်ပြီးတဲ့အခါမှာဒီမှာကလစ်တစ်ချက်နှိပ်ပါမယ် space bar ကိုဖိပြီးတော့နေရာရွှေ့ပါမယ်ကလစ်တစ်ချက်နှိပ်ပါမယ်ကလစ်တစ်ချက်နှိပ်ပါမယ်ဒီလိုတောင်ကျုံးပုံတွေကို selection ပေးတဲ့အခါမှာတော့ Polygonal Lasso 2ကပို့ပြီးတော့အသုံးဝင်ပါတယ်အခုမှစပြီးတော့လေးလာတဲ့user တွေအတွက်ကတော့ပုံတွေကိုနောက်ခံလိမ့်မယ်ဆိုလို့ရှိရင်ဒီ Polygonal Lasso 2နဲ့အသုံးပြုကြတာများပါတယ်ဒါပေမဲ့အမကတော့ PAM 2နဲ့ပို့ပြီးတော့အသုံးပြုစေချင်ပါတယ်နောက်ပိုင်းကျလို့ရှိရင် PAM 2ကိုအသေးစိတ်တစ်ခါထပ်ပြီးတော့ပြောပြပါမယ်အခုဒီမှာဆိုလို့ရှိရင်လည်းဒီ PAM O ပုံစံလေးကိုအမက selection ပေးခြင်းနဲ့ဆိုလို့ရှိရင် Polygonal Lasso 2နဲ့ကိုယူထားလိုက်ပါပြီးတဲ့အခါမှာအရင်ဦးဆုံးနေရာတစ်ခုမှာစမှတ်လုပ်လိုက်ပါပြီးရင်ဒီမှာ mouse နဲ့တစ်ချက်ချင်းစီနှိပ်ပြီးတော့ selection ဆွဲရမှာဖြစ်ပါတယ်ဒီ Photoshop ဆော်ရဲမှာ selection ပေးတာကလည်းအလွန်အရေးကြီးပါတယ်သူကစာမှတ်နဲ့စုံမတ်နဲ့စုံပြီဆိုတော့မှ selection ဝင်သွားမှာဖြစ်ပါတယ်တကယ်လို့ဒီစာမှတ်နဲ့စုံမတ်နဲ့မစုံသေးဘဲနဲ့ selection ဖြောက်မယ်ဆိုရင် control D ကိုနှိပ်ပါမယ်စာမှတ်နဲ့စုံမတ်နဲ့မစုံသေးဘဲနဲ့မတို့ရဲ့ mouse မှာ double click နှိပ်လိုက်မိမယ်ဆိုလို့ရှိရင်လေသူက selection ကိုအဆုံးသတ်တဲ့အတွက်ကြောင့်မလို့ selection ဝင်သွားမှာဖြစ်ပါတယ်ဒါကြောင့်မလို့မတို့တွေစာမှတ်နဲ့စုံမတ်နဲ့စုံမ double click မနှိပ်မိအောင်သတိထားပေးပါစာမှတ်နဲ့စုံမတ်နဲ့စုံပြီဆိုလို့ရှိရင်တော့သူကဒီမှာ selection ဝင်သွားမှာဖြစ်ပါတယ်ဒီ Lasso 2ထဲမှာတော့ Polygonal Lasso 2ကိုအသုံးများကြပါတယ်တချို့ဆိုလို့ရှိရင်ဒီနောက်ခံလူပုံစံ background တွေပါတယ်ချိန်မဲ့ဆိုလို့ရှိရင်ဒီ tool လေးနဲ့အသုံးပြုကြတာများပါတယ်နောက်တစ်ခုကတော့ Mechanic Lasso 2 Mechanic Lasso 2ကိုဘာမှသုံးလဲဆိုလို့ရှိရင်အမတို့တွေဒီအရှိကပုံနဲ့နောက်ကပုံရဲ့အယောင်ကွာခြားချက်မတူညီတဲ့ပုံမျိုးတွေဆိုလို့ရှိရင်တော့ဒီ Lasso 2လေးကိုသုံးပါတယ်သူကတော့အရင်ဦးဆုံးစမှတ်မှာတစ်ချက်နှိပ်လိုက်ပါပြီးသွားတဲ့အခါမှာဒီမိမိလိုချင်တဲ့ပုံလေးကိုလိုက်ပြီးတော့ area နေရာလေးဒီမှာလိုက်ပြီးတော့ mouse နဲ့လိုက်ထိန်ပေးလိုက်ရုံနဲ့သူကသူအလိုအလျောက် selection ပေးသွားမှာဖြစ်ပါတယ်ဒီ2ကတော့အမတို့လိုချင်တဲ့ပုံနဲ့နောက်ခံရဲ့ color တွေက contrast တွေအရန်ကွာခြားနေမယ်ဆိုလို့ရှိရင်တော့အသုံးပြုရတာအဆင်ပြေပါတယ်တကယ်လို့အယောင်တူနေတာမျိုးဆိုလို့ရှိရင်တော့သူနဲ့လုပ်ပေးလို့အဆင်မပြေပါဘူးဒါဆိုလို့ရှိရင်ဒီမှာအဖြူနဲ့အရှိမရှိနေတဲ့ပုံတွေကအယောင်ကွာခြားရတဲ့အတွက်ကြောင့်မလို့ selection လုပ်ပေးရတာအဆင်ပြေပါတယ် mouse နဲ့ဖိပြီးတော့လက်နဲ့လိုက်ပြီးတော့
sorry mouse နဲ့ဖိနေစရာမလိုပါဘူးဒီ mouse ကိုလိုက်ပြီးတော့အလိုက်တင်လေးလိုက်ပြီးသူ့ကိုထိမ့်ပေးနေရုံပါပဲ mouse ကိုလက်နဲ့ဖိထားစရာမလိုပါဘူးသူလဲစမှတ်နဲ့ဆုံးမနဲ့ဆုံးပြီဆိုရင်တော့0ဆိုတဲ့သင်္ကေတလေးပေါ်ပြီးတော့ selection အဆုံးသတ်မှာဖြစ်ပါတယ်တကယ်လို့ဒါဒီလိုမျိုးအယောင်ကွာခြားချက်နဲတဲ့ပုံမျိုးတွေဆိုလို့ရှိရင်တော့သူကအတိအကျလိုက်ပြီးတော့မှတ်ပေးနိုင်မှာမဟုတ်ပါဘူးဒါဆိုလို့ရှိရင်ဒီမှာအထက်ဝင်သွားတာနဲ့အပြင်ကိုယူသွားတာနဲ့ဖြစ်တတ်ပါတယ်အယောင်ကွာခြားချက်များမယ်ဆိုလို့ရှိရင်တော့သူကအလိုအလျောက်မှတ်ပေးနိုင်ပါတယ်ဒါဆိုလို့ရှိရင်သူကဒီမှာအယောင်ကွာခြားချက်နဲတဲ့အတွက်ကြောင့်မလို့လိုက်ပြီးတော့ selection မှတ်ပေးနိုင်မှာမဟုတ်ပါဘူးဒါကြောင့်မလို့အမတို့ကအရင်ဦးဆုံး Lasso 2ကတော့ဘယ်ခါတွေမှာသုံးလဲဆိုလို့ရှိရင် mouse နဲ့ဖိပြီးတော့ပုံတွေကိုမိမိလိုချင်တဲ့ပုံလေးကို selection ဖိဆွဲတဲ့အခါမှာသုံးပါတယ်သူကတော့လက်ညိန်ဒီမှပုံမိမိလိုချင်တဲ့ area တင်းငယ်နေမှအဆင်ပြေမှာဖြစ်ပါတယ်polygonal Lasso 2ကတော့ကလေးတစ်ချက်ချင်းစီနှိမ့်နှိမ့်ပြီးတော့ selection ပေးရတာဖြစ်ပါတယ်စာမှတ်နဲ့ဆုံးမနဲ့ဆုံးပြီဆိုလို့ရှိရင်0ဆိုတဲ့သင်္ကေတလေးပေါ်သွားပြီးတော့ selection ဝင်သွားမှာဖြစ်ပါတယ်နောက်တစ်ခုကတော့ Magnetic Lasso 2ကတော့ area ဒီမိမိလိုချင်တဲ့ပုံနဲ့နောက်ခံအယောင်တွေက contrast တွေကွာခြားမယ်အယောင်တွေကွာခြားမယ်ဒါမျိုးဆိုလို့ရှိရင်တော့ဒီ tool လေးကိုသုံးရတာပို့ပြီးတော့အဆင်ပြေပါတယ်အဲ့တော့ Lasso 2ကတော့ဒီမှာ mouse နဲ့ဖိပြီးတော့ selection ပေးတဲ့အခါမှာသုံးတယ် polygonal Lasso 2ကတော့မိမိပေးလိုတဲ့ object တစ်ခုကို mouse နဲ့ကလစ်တစ်ချက်နှိပ်ပြီးတော့ selection ပေးတဲ့အခါမှာသုံးပါတယ်သူ့ကိုအသေးစိတ်သုံးနိုင်မယ်ဆိုလို့ရှိရင်တော့အမတို့နောက်ခံလေးရဲ့နေရာမှာပုံကောင်းတစ်ပုံထွက်လာနိုင်မှာဖြစ်ပါတယ်အမကတော့ပန်တူးနဲ့လှီးဖို့အတွက်ပို့ပြီးတော့တိုက်တွန်းပါတယ်နောက်တစ်ခုကတော့ Magnetic Lasso 2ကတော့မိမိလိုချင်တဲ့ပုံနဲ့ဒီနောက်ခံအယောင်တွေကအယောင်ကွာခြားချက်များနေမယ်ဆိုလို့ရှိရင်တော့သူနဲ့ဆွဲရတာအဆင်ပြေပါတယ်အယောင်ကွာခြားချက်နည်းနေမယ် contrast တွေကွာခြားချက်နည်းနေမယ်ဆိုလို့ရှိရင်တော့ဒီပုံကို selection လုပ်ရတာလွယ်မှာမဟုတ်ပါဘူးအဲ့တော့ Lasso 2သင်ခန်းစာမှာများသောအားဖြင့်သုံးမှာကတော့ polygonal Lasso 2ကိုပို့ပြီးတော့အသုံးများမှာဖြစ်ပါတယ်